မင်္ဂလာပါခင်ဗျာဖဲလူနေအကြောင်းလေးပေါ်လာလို့ပါဒီနေ့ကျွန်တော်တင်ထုံးမဲ့အကြောင်းအရာကတော့မြန်မာ EP လုတ်သား1321ရောက်တို့ရဲ့အာမခံကြီးချက်တမ်းမောင်း2000ကျော်ကျတမောင်းနဲ့ထောင်းကျော်အဲ့ဒီကိစ္စကိုကျွန်တော်ဒီတင်ပြသွားမှာဖြစ်ပါတယ်ဆိုတော့ဒီကျတမောင်းနဲ့ထောင်းကျော်ကိုဒီ HRD ကိုရီးယားလို့ခေါ်တဲ့ကိုရီးယားအဲလူသားအရေးအမြဖွံ့ဖြိုးရေးဌာနမှာထိန်းသိမ်းထားတဲ့ငွေတွေအဲကျွန်တော်မြန်မာလူသား1321ယောက်တို့ရဲ့ငွေတွေကျတမောင်းနဲ့ထောင်းကျော်ရှိပါတယ်အဲ့ကျတမောင်းနဲ့ထောင်းကျော်ကမထုတ်ရဘူးဒါခုနလပိုင်း2023ခုနလပိုင်း30ရက်နေ့မှာရှိတဲ့စီးရင်ရပါဗျာဆိုတော့ဒီနောက်ပိုင်းမှာတိုးတယ်လဲတိုးလာနေတယ်ဆိုတော့ဒီငွေတွေကဘယ်ကနေလာသလဲဘယ်လိုဖြစ်လာသလဲဘယ်လိုထုတ်ရမလဲဆိုတဲ့အားလေးကိုကျွန်တော်ဆွေးနွေးတင်ပြသွားဖို့ဖြစ်ပါတယ်ဆိုတော့နှမျိုးရာကြီးဆိုတော့1 billion ကျော်တာပေါ့ဆိုတော့ဒီကိုရီးယား HRD ကနေပြီးတော့မာဒီကအဲလုံခဲ့တဲ့ကျွန်တော်ဒီ6လပိုင်းကိုရနေကနေပြီးတော့စတေးနေတီတဘူဆာမှာကျင်းပါတယ်ဒါဒီစနေကန်ထရီကိုရဒီ EB လုံးသားများပုတ်လွတ်တဲ့နိုင်ငံတွေရဲ့ဒီတာမကြီးတွေဒါအလုတ်လေးအလုတ်တန်းလေးဒါတဲ့ရောက်တဲ့ကိုရီးယားနိုင်ငံကဒီအဲ့ဒီအလုတ်သမားနဲ့ဒီဒီဝန်ကြီးဌာနအလုတ်သမားဝန်ကြီးဌာနထိုင်တဲ့ပုဂ္ဂိုလ်တွေဒီကအရှာတွေကပုဂ္ဂိုလ်တွေဒါတဲ့ရောက်ကြတယ်တဲ့ရောက်ကြပြီးတော့မှဘူဆာမြို့တော်ဘူဆာတွေကအလုတ်တော်မတ်တွေပါတယ်တဲ့ရောက်ရဒီအစီအဝေးမှာအထူပေါ်ကျညာခဲ့တဲ့အမှောင်ဖြစ်ပါတယ်တော့မြန်မာတနိုင်ငံနဲ့မဟုတ်ဘူးဗျတခြားနိုင်ငံတွေလည်းအဲ့လိုပဲအများကြီးဆိုတော့တနည်းလျင်ဘယ်လောက်လဲဆိုဝမ်အားဖြင့်အဲ6ဘီလီယံကျော်တယ်65အောက်လို့ခေါ်တယ်ခုလေ65အောက်ဆိုကျွန်တော်ဟိုလို6ဘီလီယံကျော်နှစ်စဉ်6ဘီလီယံဆိုတော့မြန်မာငွေနဲ့တက်ကြည့်လို့ချင်း63.78ဆိုတော့78ဘီလီယံတနည်းမှာ78ဘီလီယံအဲ့မထုတ်တဲ့ပက်ဆံတွေမထုတ်တဲ့ပက်ဆံတွေဆိုတော့အဲ့ဒီပက်ဆံဘယ်လိုဖြစ်လာလဲဒါတွေကဘယ်လိုထုတ်နိုင်တယ်လဲဆိုတဲ့အကြောင်းကိုကျွန်တော်ဒီနေ့ဆွေးနွေးတင်ပြတော့မှာဖြစ်ပါတယ်ဆိုတော့ကိုရီးယားနိုင်ငံမှာအရင်ကဒီလာလုပ်ကြတော့ဗျာအလို့နိုင်ငံသားအလို့သမားတွေလာလုပ်ကြတယ်လုပ်တဲ့ခါမှာသူတို့အကြောင်းအမျိုးကြောင့်ဗီဇာဟိုဘာစတေးပေါ့ဗျာဝါစီလို့ခေါ်တာပေါ့အဲ့ဒါဘာစတေးလုပ်ကြတယ်အဲ့တော့ဒီဘာစတေးဖြစ်သွားပြီးတဲ့နောက်ပိုင်းမှာဒါသူတို့က sorry အကြောင်းအမျိုးကြောင့်အဖမ်းခံရတယ်ရှိတယ်ပေါ့ဗျာအဲ့အဖမ်းခံရတယ်ရှိတယ်sorry အဖမ်းခံရလို့ရှိရင်ဆိုတော့ over safe ဖြစ်တော့ဆိုတော့အဖမ်းခံရလို့ဆိုတော့သူတို့မှပြန်စည်းဈေးမရှိဘူးပြန်စည်းမရှိတဲ့ချက်ဘလို့လူမှုကြီးကြီးကဘလို့လို့ရလဲဆိုတော့အဲ့ဒီပုံကိုယ်တွေကိုအပြန်စည်းရဖို့အတွက်အပြန်စည်းရဖို့အတွက်ဟိုပက်ဆက်ရှာခိုင်းတယ်ပက်ဆက်ရှာခိုင်းတော့သူအလုတ်တွေလုတ်ရပါဘူးပြန်ဆောင်ကြပြီးတော့မှအလုတ်တွေလုတ်ခိုင်းတော့လုတ်ခိုင်းတော့ထပ်ပြေးတယ်ထပ်ပြေးတော့အဲ့ဒီဖမ်းထားတဲ့လူကထပ်ပြေးတော့ဆိုတော့အဲ့ဒီကဒီ immigration ကြီးတောင်ရှိပုဂ္ဂိုလ်များလည်းအေးအေးယူခံရတော့ဗျာနော်ဖြုံးလိုက်ရတာဖြစ်တာပေါ့ဆိုတော့ဒါတွေမဖြစ်အောင်မလုပ်လို့မလဲဆိုတော့ဒီ EP လောက်တာစနစ်ပေါ်လာတဲ့ခါမှတော့သူတို့ဒါအပြန်စည်းအမှန်ကန်ဆိုပြီးတွန်းထားတယ်ပြန်တဲ့ခါမှတော့ဒါဆိုရင်တကယ်လို့ပြန်တဲ့ခါရိုးသားသားပြန်လို့ရှိရင်လည်းပြန်ပေါ့ဗျာဒီပြန်ထုတ်ယူပေါ့တကယ်လို့အဖမ်းခံဒီ over state အကြောင်းအမျိုးကြောင့် over state ဖြစ်သွားတယ်ဆိုရှင် over သူအဖမ်းခံရတဲ့ခါမှအပြန်စည်းရှိအောင်လို့ဆိုပြီးတော့ထားတယ်အမှန်ဖြစ်ပါတယ်ဆိုတော့ဒီသူရဲ့ဒီရှေးတော့အတွေ့အကြုံများရပါဗျာဒါလုံးအလူတူများကိုရီးယားအစိုးရကနေစင်ထားတဲ့ဒီအပြန်စည်းအာမရှိပါတယ်ခု EP လောက်တာတိုင်းလောက်ရောက်လာတာနဲ့ဒီအာမကိုထားရပါတယ်ထားတဲ့ခါမှာတသိန်းကနှစ်သိန်းအဲ့လိုဖြားရဟိုနိုင်ငံသုံးနိုင်ငံခွဲထားတယ်ဟိုသုံးမျိုးခွဲထားတယ်လေးသိန်းထားတဲ့နိုင်ငံတွေရှိတယ်ငါးသိန်းထားတဲ့နိုင်ငံရှိတယ်၆သိန်းထားတဲ့နိုင်ငံရှိတယ်မြန်မာနိုင်ငံကတော့မြန်မာနိုင်ငံ EP လောက်တာကတော့၆သိန်းထဲငါးသိန်းထဲအထက်မှာပါပါတယ်ငါးသိန်းဆိုတော့တသိန်းဖြတ်လဲရှိတယ်၃သိန်းနဲ့သိန်းဖြတ်လိုက်တာလဲရှိတယ်တခါတည်း၅သိန်းဖြတ်ခံရတဲ့ငွေရှိပါတယ်ဆိုတော့အဲ့ဒီငွေတွေကိုပြန်ရှင်းပြန်လဲဆိုတော့မြန်မာကိုရီးယားနိုင်ငံကနေအပြည့်အပိုင်ပြန်တဲ့အခါမှာတော့၎င်းခုန EB စနစ်ကနေပြီးတော့အပြည့်ထွက်သွားတယ်မှာ E7 ပြောင်းလာတယ်အစားရှိတဲ့ပြင် G1 နိုင်နိုင်ပြောင်းအဲ့မျိုးတွေပေါ့ဗျာဗီဇာပြောင်းသွားတဲ့အခါကျမှလဲ EB စစ်စံတွေကထွက်သွားပြီဆိုရှင်ဒီငွေတွေပြန်ထုတ်လို့ရပါတယ်နောက်တစ်ခုကတော့ဒီရာကျွန်တော်တို့ကျွန်တော်ထွက်ကြည့်လို့ခေါ်ပါရပါလုတ်တဲ့စုကြီးအဲလုတ်တဲ့စုကြီးကိစ္စလည်းဒီလိုပဲကိုရီးယားနိုင်ငံမှာအလုတ်ခိုင်းလိုက်ပြီဆိုလို့ရှိရင်
လုံးတက်နှစ်နဲ့အထက်ရှိသွားပြီဆိုလို့ရှိရင်အလုံးရှင်ဒီဒီအလုံးတမောက်ကိုတနှစ်တနှစ်စာပေါ့နော်တနှစ်ဟောတလစာအဲတနှစ်ပြည့်လို့ရှိရင်တလစာသူဟိုရင်းပြရလုံးတက်စုယေစုပြရပါတယ်အဲလုံးတက်စုယေစုပြရတဲ့အခါမှာဟိုအမားတော့အလုံးရှင်ကနေသူ့စကနေထွက်တဲ့အခါမှာပြရတာပေါ့ဗျာတနှစ်လက်ပြည့်တွေထွက်ထွက်သွားဆိုရင်အဲ့တော့ပြရတာပေါ့ဆိုတော့ကဘလို့ဒီဖြစ်ကြလဲဆိုတော့ကိုရီးယားလုံးရှင်ကခန့်လိုက်တယ်အဲ့ဒီလုံးတက်စုကြီးပြေးလို့မယ်ဆိုတဲ့ခါမှာမပေးနိုင်ဘူးအကြောင်းပြုတော့အချိန်ကြီးဆွဲပါဆက်လည်းဘလို့တော့နောက်ဆုံးဆုံးရှုံးနေနာမှုတွေရှိတယ်ပေါ့ဗျာဘလို့လားဖိနေဒီဒီအလုပ်တမဖြစ်ရှင်ဌာနကြီးတိုင်ရတယ်တရားရုံးစီတက်ရတယ်ဒါတွေအလုပ်တွေရှုပ်တယ်ဆိုတော့အဆင်မပြေမှုတွေအများကြီးဖြစ်တယ်ဖြစ်တော့ဒီစနစ်ကိုကာပါဖြစ်ဖို့ဆိုပြီးတော့မှကျွန်တော် EB လုပ်သားတွေစနစ်ပေါ်လာတဲ့ခါမှာ EB လုပ်သားတွေဒီလုပ်တဲ့စုကြီးအမန်ကလုပ်တဲ့စုကြီးအမန်ကနာမည်သူတို့ကတော့ချူလကုမန်ဂီဘူဟုံလို့ခေါ်ပါဗျာပြီထွက်တတန်ပြီအာမခံပေါ်တာပြီထွက်တဲ့ခါမှာကိုရီးယားကမှထွက်တဲ့ခါမှာပြရမယ်ဆိုသူတို့ကယူချက်ကဒီအာမခံထားတဲ့နေရာဖြစ်ရင်သူတို့စုပြီးဆောင်ပြီးလည်းဖြစ်မယ်ပြန်တဲ့ခါမှာလည်းအရင်နေ့တခုလည်းဖြစ်စီနိုင်တယ်အလို့ရှိနေကလည်းဒီအာမခံသူဆန်ဆောင်မတွန်းထားပြရတာအရင်ကတော့မူလအော်ဒီမှာတော့ဒီအာမခံကုမ္ပဏီ၄ခုညှောက်ပြီးတော့ခွဲထားတယ်နောက်ဆက်မှာတော့ဆမ်ဆောင်တခုတွေရသွားပေါ့ဗျာအဲ့ဆမ်ဆောင်ကအလို့ရှိကနေတွန်းထားပြရပါတယ်နေ့တိုင်းလစဉ်လတိုင်းလစာရဲ့၃ဒသမ၈ဒသမ300ခိုင်နှုန်းကိုဒီလုတ်တဲ့စုကြီးအာမခံအဖြစ်နေတွန်းထားပြရတာရှိပါတယ်ဆိုတော့ကြံတဲ့အခါမှာအဲ့ဒီပတ်စံရပါတယ်ရှေးတုန်းကတော့ကျွန်တော်တို့မြန်မာ EB လုပ်သားတွေဒရင် information ဒီဒရင်ရရှိအော်ဒီမှာနဲရတဲ့အဲ့ဒီရလို့ရမှလည်းမသိဘူးမသိဘဲနဲ့အဲ့ဒါနေရတာပေါ့ဗျာဆိုတော့ခုနောက်ပိုင်းမှာတော့တော်တော်များများတိလာပါပြီတီးပြီတိညာတော့လည်းပဲမတိတဲ့အားလေးတွေရှိသေးတယ်ပေါ့ဗျာရှိသေးတော့ကြောင့်မို့အခုဒီလိုကြံနေရတယ်ဖြစ်ပါတယ်ဆိုတော့ကိုရီးယားကနေအပြည့်ပိုင်ပြန်သွားလို့ရှိရင်အရင်တော့ကတော့ဒီ Samsung အမန်ကနေပြီးတော့အကုန်သူ့မှာတင်ထားပါတယ်တင်ရောက်ခါမှနောက်ဆုံးဒီတက်ဆိုင်ပုဂ္ဂိုလ်များဆွေးနွေးရတဲ့ခါမှပေါ့ဗျာဆိုတော့ဒီအခွင့်အရေးဒီတက်ဆိုင်အလို့သမားနေပြီးတော့ရရှိရမယ့်အခွင့်အရေးဖြစ်တဲ့တော့ကြောင့်မို့လို့တက်ဆိုင်အလို့သမားများကိုအဲ့လို့တမဆံကိုရောက်အောင်ပြန်ပို့ရမယ်တာဝန်ရှိတယ်ဆိုပြီးတော့မှမလုပ်တယ်အခုမှဒီထွဲချင်းကိုဒီစီမံခန့်ခွဲရေးကော်မတီသူဖွဲ့လိုက်တယ်ဖွဲ့ပြီးတဲ့ခါမှာ Samsung အာမခံမှာထုတ်ရမယ်ရဲ့ဆိုတော့ဒီပြီထွက်ပြီးတော့တော့အကြောင်းမျိုးကြောင့်ဒီအလွန်ငားနေပြီးတော့ဒီ EPS နဲ့အပြင်ကထွက်သွားတဲ့အခါမှာ၃နှစ်အတွင်းမှာတော့ Samsung ကုမ္ပဏီမှာထုတ်လို့ရပါတယ် Samsung မြန်မာဌာနမှာဆောက်ဆောင်မိကမှာ၃နှစ်ပြည့်တော့ရှိလို့လို့ဆိုအရင်ကတော့ဒီတိုင်းတင်ထားပြီမယ်အခုကတည်းကတင်လို့မရတော့ပါဘူးသူဥပဒေအသေးထွက်လာတဲ့ခါမှာဆိုတော့အဲ့အာမခံတွေကိုဒီ HR လို့ခေါ်တဲ့ကိုရီးယားလူသားအရင်းမြစ်ဖွံ့ဖြိုးရေးဌာနမှာအဲ့ဒီကကော်မတီဖွဲ့ပြီးတော့တင်ထားပါတယ်အဲ့ဒီအဲကိုရီးယား HR ဒီကနေပြီးတော့မှဒီကော်မတီကနေပြီးတော့မှဒီတက်ဆိုင်ရနိုင်ငံမှာရှိတဲ့ EPS စင်တာကြီးတစ်စက်ပို့လို့တဲ့နိုင်ငံကိုအကြောင်းကြားပါတယ်ဒီပုဂ္ဂိုလ်ဒီပုဂ္ဂိုလ်တွေကတော့ဒီလိုငွေတွေထူကြံရှိနေပါတယ်ဆိုတော့အကြောင်းကြားပါတယ်ဒီကလို့အဲ့ဒါကိုမသိကြဘူးပြီးဦးရတဲ့အခါလေးတော့ဆိုတော့ကြညာပြေးနေပါတယ်ဟောကြညာပြေးနေပြီမဲ့မသိကြဘူးဆိုတော့မသိလို့ရှိရင်ဟောတည်ဆုံးသွားတာလို့အဆရှိပြောဓာမျိုးပုဂ္ဂိုလ်တွေလည်းပါတာပေါ့နော်တည်ဆုံးသွားတဲ့အကြောင်းမျိုးကြောင့်ဒီထုတ်ထုတ်ရရှိမှုတွေမသိကြဘူးဆိုတော့နှစ်စင်နှစ်တိုင်းဆိုတော့ကြည်အခါလေးတော့ဆိုတော့ကြညာပြေးနေပါတယ်ပြီးဦးကြညာပြေးတဲ့အောင်မထုတ်ကြပါဘူးဆိုတော့အခုခုနကပိုင်း31ရက်နေ့မှာရှိတဲ့စီးရင်အရဆိုလို့ရှိရင်ကျွန်တော်မြန်မာနိုင်ငံသား1320နဲ့တယောက်တော့1321ယောက်လို့တော့ပြောလို့မရဘူးသူက case တစ်ခုပေါင်းပြီး1320နဲ့တစ်ခုရှိပါတယ်အဲ့ဒါဘာလဲဆိုလို့ရှိရင်တော့ကျွန်တော်တို့ပြည်ထွက်အမှန်ကလို့ခေါ်တဲ့တက်လာလေး5သိန်းတော့အတိုးနဲ့တော့ပါပဲအဲ့ရရှိပုဂ္ဂိုလ်ကတော့1440 4ယောက်ရှိပါတယ်ငွေအပေါင်းအဖြစ်6340သိန်းဆောင်းတော့လေးရှိတဲ့13,499ဝါဝါအဖြစ်အဲ့လိုရှိပါတယ်နောက်ပြီးတော့ချူလူမန်ဂီဘုံလို့ခေါ်တဲ့ကျွန်တော်တို့လုတ်တဲ့စုကြီးအမန်ခံကတော့89ဦးဆိုတော့ခုနကတိသားစီလည်းဖြစ်နေတယ်လို့ခုနကဒီ1244ဦးတော့ပါဝင်နေတယ်ဖြစ်နေပါတယ်အဲ့ဒါတော့ကြက်တယ်လေဝါဝါအဖြစ်ဝါထောင်းဝါသိန်း1213,6890နှစ်ခုပေါင်းတော့ case အနေနဲ့1320နဲ့တခုပေါ့ဗျာ1320တခုမှာဒီဝါအဖြစ်9,960နဲ့တိ12,269ခုနော်ကျွန်တော်တို့ရင်းနေပေါက်စီနဲ့2.9နဲ့မြောက်လိုက်လို့ရှိရင်တော့ကျွန်တော်တို့
အဲနေသားသမားခုနှစ်နဲ့မျောလဲလို့ရှိရင်ဘယ်လောက်ရမလဲဆိုရှင်ကျွန်တော်မျောကြည့်ပါမယ်တစ်ချက်မျောကြည့်ပါမယ်ဘယ်လောက်ရှိလဲဆိုတော့ကြခွန်နာ6တုံညခွန်နာ6တုံညရှိ2269အမြောက် 2.7 ဆိုလို့ရှိရင်ကြတန်ပေါင်း2041ကျတန်ပေါင်း2ဘီလီယံပေါ့ဗျာကျဟိုဒီမှာကျတန်ပေါင်း2000ကျော်ကျတန်ပေါင်း2000ရှိပါတယ်ဒါဟိုထုတ်ရကျရှိနေပါတယ်ဆိုတော့ဒီငွေတကူဘယ်လိုထုတ်ရရှိနိုင်တယ်လဲဆိုလို့ရှိရင်ကျွန်တော်တို့အာမြန်မာနိုင်ငံကကိုယ်တိုင်တော်တော်ကိုယ်တိုင်ရှိနေဟိုတရားဝင်အမွေဆက်ခံလို့ရှိသူတွေကနေပြီးတော့ထုတ်ရရှိနိုင်ပါလေသူရဲ့ဟိုဇနီးတော်တော်ကောင်တာသမီးတော်တော်ကောင်မိဘများတော်တော်ကောင်သူရဲ့ဒီဟိုတက်ဆိုင်ရပြင်မြတင်ပြမှာပဲတက်ဆိုင်ရသူနဲ့တက်ဆိုင်နဲ့ဒီအမွေစားအမွေခံပေါ့ဗျသူနဲ့ group တက်ဆိုင်ဆိုအိမ်တော်စုစီးနေစားဒီထောက်ဝတာတွေအကုန်လုံးတင်ပြပြီးတော့မှကျွန်တော် POE ရဲ့မှာသစ်ကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့ Korea EPS Center အဲ့ဒီကနေတစ်ဆင့်ကျွန်တော်တို့ဒီသူဆက်ပြီးတော့လွှတ်ဆောင်သွားမှာဖြစ်ပါတယ်အဲ့လိုတောင်းလို့ရှိမှာရရှိနေပါတယ်နော်ဒုမဟုတ်ကိုရီးယားနိုင်ငံမှာရှိတဲ့ဒီ Samsung အမကတနင်္ဂနွေရှိ Samsung အမကထဏမင်းမှာဖြစ်စေဒီ HRD မြန်မာဖြစ်စေဒါတောင်းရရှိနေမှာဖြစ်ပါတယ်လိုအပ်လို့ရှိရင်အကူအညီတော့ခွင့်နိုင်ပါတယ်ကျွန်တော်တို့ဒါအခမဲ့ဆောင်ပေးပါမယ်နော်ဒီပုဂ္ဂိုလ်များကျွန်တော်တို့နှမျိုးရာကြီးပါဒီပတ်စံနေနော်ဆိုတော့ POE ရလည်းအခါအားလို့ဆိုတော့ကြီးညာပေးနေပါတယ်ကြီးညာပေးနေတဲ့အပေါ်မှာဒီ GUI design လေးနဲ့မိမိတို့ဟိုကိုကိုရမင်းနေနေတာဖြစ်နေပါလေ။ဟာဒီစီးမငါးမျိုးပါသလား။ငါရဲ့အတိမစ်စမြပါသလား။ဆိုတော့ဒါမျိုးတကယ်လို့အတိမစ်မလို့ရှိဟေးဘသူဟာမင်းရဲ့ဟိုနေ့ဘသူရဲ့ဒီကလုတဲ့စုချင်းနဲ့အပြန်ဈေးအမငါတော့မှတီဦးမှာကြီးညာထားပါဘောလား။အဲ့ဒါတော့ထုတ်ဖို့လုပ်ပါလား။အစားရှိဒီ listen ကပေးဖို့လိုပါမယ်။ကျွန်တော်တို့အတိပေးဖို့လိုပါမယ်နော်။ရရှိတဲ့ဒီနာမည်စေးပါလာလို့ရှိမှာနော်။ဆိုတော့မိမိကိုယ်တိုင်လည်းမင်းနေလို့ရှိရင်ကိုယ်ကအကြောင်းမကြောင်းမထုတ်ခဲ့ရသေးဘူးဆိုလို့ရှိရင်ထုတ်ဖို့လုပ်ကြပါနော်တိတ်မခက်ပါဘူးလွယ်ပါတယ်နော်မင်းနေရပြန်သွားရဆိုအထောက်ထားလို့မယ်ဒီ ID အစားရှိပြီးအဲ့ဒါလေးနော် password လေးလို့မယ်နော်ဒီဆေးမှာပါလာရင်နော် ID ပါလာတဲ့ကမိမိဖြစ်ပါတယ်ဆိုတဲ့အကြောင်းကိုဒါတင်ပြပေးလို့ထုတ်ရရှိနေမှာဖြစ်ပါတယ်ဆိုဒီပြုပြင်ပြောင်းလဲမှုအနေနဲ့ဒီစနစ်တွေကိုကုစားဖို့အတွက်ဘလို့ဖြစ်လာဆိုခုနောက်ပိုင်းမှာတော့ဒီမြန်မာနိုင်ငံမှာကိုရီးယားမလာခင်ကိုရီးယားမလာခင်ဒီဟိုရင်းလာခဲ့အဲဖွင့်လိုက်ခဲ့တဲ့ဒီဘဏ်အကောင့်ပေါ့နော်ဒီချိဆက်ပြီးတော့ကိုရီးယားဒီဖွင့်လိုက်ခဲ့တဲ့ဘဏ်အကောင့်နဲ့ညီပြီးတော့မှဒီချိဆက်ပြီးတော့မှလည်းကျွန်တော်တို့ဟိုအော်တိုလျှောက်ထားနိုင်တယ်ဒါတို့ဒီစနစ်မှာကျွန်တော်မြန်မာပြန်သွားလို့ရှိရင်ဒီအကောင့်လေးကိုလွှဲထည့်ပေးပါဆိုတော့လျှောက်ထားလို့ရှိရင်တခါတည်းသူလွှဲထည့်ပေးမယ်လို့ဆိုပါတယ်နော်ဒီဟာလေးမရှိအောင်လို့ပေါ့နော်နောက်ပြီးတော့အခုလျှောက်နေတဲ့နီလာနေရာလည်းအများကြီးဖြစ်လာပါတယ်နော်ဒီဟိုဒီမှာနော်ဒီဘလူတွေဖြစ်လာလဲဆိုလို့ရှိရင်ဒီမြန်မာနိုင်ငံကိုအမြဲတမ်းလွှဲပို့နေတဲ့ဘဏ်အကောင့်တွေအဆင့်အဲ့ဒီဘဏ်အကောင့်တွေကိုရီးယားနိုင်ငံမှာရှိတဲ့ဒီနိုင်ငံခြားဘဏ်ငွေလွှဲအကောင့်တွေကိုလွှဲပို့ခြင်းအဖြစ်လဲလွှဲပို့လို့ရပါတယ်မြန်မာနိုင်ငံကိုတိုင်းလေလွှဲပို့လို့ရပါတယ်နော်ဒီတစ်စက်ကိုယ်စီလွှဲပြီးတော့လဲအကြောင်းမျိုးကြောင့်ဒီကမစွမ်းဆောင်နိုင်ဘူးထုတ်လို့မရရှိနိုင်လို့ဖြစ်သွားပြီးဆုံးမသွားပြီးအစားရှိပြီးနော်မတန်ဆောင်းဖြစ်နိုင်ပြီဆိုရှင်လဲဒီကမိမိရဲ့အမွေစားအမွေခံကနေပြီးတော့တစ်စက်ထုတ်ရရှိနိုင်ပါလေဆိုတဲ့အကြောင်းကျွန်တော်ဒီမှာတင်ပြလိုပါတယ်အားလုံးကြမ်းမချမ်းသာပါအဲ့ဒီမှာဘာများမိထားရှိလဲဆိုတော့ watching ပါရှိလဲမရှိပါဘူးဒီတစ်ခါတော့ဒီတစ်ခါတော့မိတော့မျက်နှာတွေတိတ်မရှိပါဘူးပြီးတော့ကျွန်တော်ကျွန်တော်ဒီမှာနေကုန်းချုပ်ပါတယ်ခင်ဗျအားလုံး